င်းဆိုင်အသားကျခဲ့ပြီးတော့ရှင်ကြံခဲ့တဲ့လူတွေကြာပါတယ်။သူသားမှုနဲ့အသင်တို့ကိုပြေးသွင်းတာ先安那吧。我们能给你交完。先拿生命妈妈妈好开我说。先在地里睡掉。这么离骚你不搞先有这么。欧米沙剑路欧米这的你吗欧米这这的欧米这什么好听呀စနေမောင်မောင်ဆိုတဲ့ကောင်စိတ်ဝင်စားနေလို့လားသူရဲ့လှိမ့်လုံးလှဲ့လုံးနဲ့ကြားမှာလေရှုံးပေးခဲ့ရတာပေါ့ဟုတ်လားဆရာဆရာကြီးပြည်ရခေါ်နေပေါ်တက်ပါငါ float တဲ့တမ်းမငှက်လေးတကောင်မင်းမိအောင်ဖမ်းနိုင်မယ်မင်းကသုံးနေတိတိအချိန်ပေးမယ်ညာဟေးရဟောဒီကလေးကိုသူ့စီကိုခေါ်ပါလိုက်မင်းဟေးရပါရဘိုက်ကိုတင်းချဆက်ကြည့်နော်ကဲပြည်ရနဲ့ငါတို့ကသူ့ရွေချက်ပန်းနဲ့ရောင်းဆက်မတော်လက်လျှော့လိုက်တို့ဒုက္ခပေးဖို့လာတာမဟုတ်ပါဘူးခမရတို့ရာကူညီတော့ကျွန်တော်ပါဘီဘီကိုသူတို့ဖမ်းထားကြတယ်ဗျာဂျိုကာဘယ်မှာလဲဂျိုကာကိုဘဒုစီကအကူညီသွားတောင်းခိုင်းထားတယ်ไปเลยตัดดุควีนหย่าออชาตองชูเอริแม่ตอนนี้โหต้องเนี่ยอึนมาพี่อ๋องไม่พ้านไหนมุสุเองคนเนี่ยติดๆจะองซาลุกทีนี้ส่วนตัตตุกวินขันดาได้งัดดอกอึดเนี่ยอายผิดนะถ้าอุโบสถตัวเล็กเฉยๆ
ခင်ဗျာအရေးမေးတွေ့ရာကျောက်ကအကောင်လေးကိုတွေ့နေပြီဗျာအကောင်ဟုတ်လူမဟုတ်လားဟာတို့ခါပဲခင်ဗျာပြောမှာပိုလျှောက်လာပြီဗျာဟုတ်တယ်လူပဲလူပဲအဲ့လူကကျောက်ကအသေးတတ်ဖို့ကြိုးစားတာဟာကာလီမာမေတော်ကြီးတကိုးတော့ကြောင့်စက်မတည်တာခင်ဗျာဘာပဲဖြစ်ဖြစ်ဗျာအခုကျောက်မှာရန်သူရှိနေပြီအဲ့တော့ခင်ဗျာသတိထားပြီးတော့စောင့်နော်စိတ်ကြပါစက်ကဲတော်တော်တော်ကောင်းပါပြီစက် ပါတမပတ်ဆံနေကုန်တော့ဖြစ်နေပြီငါဘလောက်ရှောင်ပြေးပြေးဒီကောင်းလေးလက်ထက်ကလွတ်နိုင်မှာမထင်တော့ဘူးဟာကဲတင်းနေတင်းစီတော့ကွာ ကြည့်နေမှာစနေလေးရောင်းနေတာတည်ဘာလို့ဘယ်လိုချေရခံမိတော့တယ်တည်ဘာဆင်းမဲ Thank you.
爸，你别忙啊，爸呀！爸，你别忙，你别忙啊，爸呀！爸，那边啊，年纪也那么年，伢也那么大呢。爸，多少年了？就那来不回来的啊？不，老当别多一万呀，拉啥嘛？一百块，一百。来来来，这边嘛。陆厚心，陆厚心，不要哭啦，哭啦！哭啦！哎呦！老贝，家里的不黑。你要看地下才能看得黑嘛？家里的不。จ้าเลยแม่ไหนได้ทําอะไรบ่จ๋าเนาะหุบเด้เสียแล้วกูอสายแล้วอ่ะอยู่ละพี่ไม่ต้องอ่ะกูเลยมาแต่ไม่ต้องวะเนี่ยมันน่ะกูถั่วละต้องอ่ะจ้าเฮ้มะเข็ดตุนหาจ้องอยู่อ่ะเราไม่ก้าวมาอูยถ้าไม่แม่ถ้ามาแล้วบัวงาไปเสร็จไปถ่าลูกกูไม่ย่าเราอูยแม่ไหนได้ทําอะไรพี่แม่ไหนดูล่ะพี่ก็ก็เปล่าแหละแม่ไหนได้ทําอะไรอีหลีหุบตาไปเต็มเปล่าเลยสิเดี๋ยวพี่ใส่มีเลยนะ นี่จะชมตะมี้ล่ะกวนตุ๋ยก็ซ้อมเอาไปตัวนี้ไม่ใช่ล่ะครับบาเปล่าอ่ะตุ๋ยเนี่ยรู้สิกันไม่สิอูว่าจะมาอยู่ในติละชอบพี่ก็ไม่อยากพูดเปล่าล่ะครับอ๋อล่ะงาอยากจะเลยดิใส่ไปสิสเลดโดยมีจิตสันนูแล้วบะยามะดาไม่เปียอูมัดทาล่ะพอเลยเฮ้อาจารย์เอ้ยไม่ต้องทําด้วยดีล่ะอาจารย์ดีกว่านะเพราะฉะนั้นจะมาติดต่อกันยังไงอ่ะอาจารย์ดีกว่าคือต้องไปให้มีซ้ําหมู่มาอยู่แล้วอย่างนี้ เฮ้ยเซ็งคุณเซ็งเนี่ยล่ะเฮ้ยเดี๋ยวไปเราตั้งเลยลูกจองน้องเคยรู้สึกจริงละพี่อ่ะเราตกลงก้องเลยมั้งล่ะฮะละพี่อ่ะเราตกลงก้องเลยมั้งล่ะท้องเลยไอ้ล่ะเว้ยกว่ามีไซมาลาตอกจ่าเลยดูดิเสร็จสั่นเนี่ยมาเลยละพี่เนี่ยมาโอ้จอกจ่าเลยละพี่ทําไมเสร็จๆกว่า มาตกละเนี่ยป้องอ่ะมันแน่รอกูอ่ะหุบเลยล่ะตรุอ่ะเปล่าสู้เลยซีกันจี้ดิได้มั้ยเสร็จก้องสิบาดเลยเนี่ยละพี่มันไม่คู่อยู่อ่ะดีไซมาละพี่เสร็จก้องเลยสวยเนาะติละไทมามาทําแล้วละพี่มันมาเนี่ยยืนเนี่ยจ้างโคเป็ดดิเป็นไม่รู้อ่ะโตพี่สู้อยู่จุ้มล่ะอูเลยแม้เนี่ยเช่นไหนอ่ะยัดใส่ มาจี้อ่ะงาอตันเจเจไม่เปล่าอ่ะชอบตะเถิงซาน่ะซอมไม่ผ่าอูคนนี้อตันเจเจไม่มีหยังมันยิงขอชิดนายาวก้าวเนี่ยไม่มีหยังจ้อเนี่ยปุ๊บมาแทงโกเตี่ยวแท้ละพี่เนี่ยควรไม่ต้องอ่ะไอ้เฉ็ดโกเจ็ดกูรอลุจิตถ่ามาเนาะฮะซีกันเจ็ดเลยล่ะมาเลยจ้ะ เฮ้ยป้าดูมีดีเนี่ยบีเลวายมานายทีนี่ทีนี้ไม่เชื่อมาเนาะไปหาไหนเอามาเนี่ยดีนี่จี้เจ๋งช่องน่ะฮะไม่เนี่ยเลยสร้างเจ็ดเลยป้อนี่เหรอล่ะรู้เลยไอ้ลูกอ่ะสนิมมองๆเนี่ยไม่น่าไปหาสร้างมาครับจะไม่เสร็จไอ้ลูกน่ะไม่สนิมมองๆเหรอเอาดิเพราะว่านั่นนี่ก็ดีแล้วผมว่าชื่อเฮ้ยป้าดูเลยเฮ้ยป้าดูเลย
ခွန်ပါလေမင်းအဲ့ထဲမှာရှိတဲ့ပတ်စံလေကုန်ကန်ကြီးရောငါနဲ့လည်းပြန်ဆောင်ဆိုပါဟုတ်လားဟာမင်းဘယ်လိုသိလဲအဲ့ဒါကြီးရှင်းပြနေဘယ်ပြီးလဲမင်းစနေကိုင်းရဲ့ညံကိုပတ်ဆောင်နေအနေနဲ့ရက်ရက်ကိုထွက်ပြေးနေရတယ်ဆိုတာငါသိပါတယ်အေးစနေကမင်းလောကကြီးမှာမရှိတော့ဘူးဆိုတဲ့အသိနဲ့ပရဘက်ကြီးငါးစီမှာရှိမယ်ဒီပြီးငါတော့မဲပြီးလိုက်လိုက်ရတာပေါ့မင်းပင်နေတဲ့လိုဖြစ်သွားတော့ငါလည်းအဲ့ပရဘက်ကိုပြစ်ပြစ်လိုက်တာငါနဲ့မထိုက်လို့ပင်နေရောက်သွားတယ်ဆိုတော့ပြောထားလိုက်ပေါ့အဲ့လိုဖြစ်သွားတယ်ခုလိုကောင်းပါလားဒီပရဝိုက်ကြီးရဲ့ရန်နာတိုက်ညွန်ကိုလောဘလာမရတော့ဘူး။ဒါနဲ့နေတယ်မို့။မင်းကတေပြီးတော့ထင်နေတာကွာ။မင်းကဒီကိုဘယ်လိုရောက်လဲ။တနည်းမောင်မောင်ပဲကွာ။တကယ်နဲ့တော့ပဲဒီပါကွာ။မင်းမကူမလေးဒီကိုသိလိုက်။မကူမလေး။အေး။သူတို့လေဘောတက်ခွင့်ရအောင်လို့ငါလေဘောကနေနေရဖယ်ပေးလိုက်ရတယ်ကောင်းပါလိမ့်မယ်။လေဝင်းမိုက်ပေါက်နေပြီ။ကကလေးဘဝထားရပြီလို့မရဘူးဒီကလေးမင်းနောက်ဆုံးမှတက်လာမင်းနေခဲ့တော့ကလေးနေဘဝကဒီကဘဝနဲ့ဆက်ဖို့စိတ်မဲ့ဆုံးစိတ်မဲ့ဆုံးစိတ်မဲ့ဘာလို့ပြန်လာလဲဗျခင်ဗျားနောက်မှတက်လာတာခင်ဗျားတင်းပေါ်တယ်တုံ့ပြန်သေးရုပ်ပြန်ပြနိုင်ကြဗျာကျွန်တော်ပြောတာငါပြစ်ချလိုက်မယ်နော်ဟဲ့လူခင်ဗျားအလိုမလိုသူ့ကိုယ်ကကြုံစင်းမယ်ဘမဒီလေးကြောက်မလို့နဲ့နေရအော်မမမီမမမီငါလဲပြင်လဲတဲ့ခုံချပြီးရောတင်းမောပြက်ကနေမျောလာတဲ့တစ်သားစာတစ်ခုရတယ်အဲ့ဒီတစ်သားစာကိုပို့ပြီးငါပြင်လဲမျောလာလိုက်တာနောက်ဆုံး
ဒီကြီးတော့ဘယ်လိုရောက်ရလဲကျုပ်ဒုက္ခတွေပါဗျာတင်းမောပြတ်ပြီးတော့ဒီကိုရောက်လာတာကုညီပေါင်းဗျာတက်ကဲနေဘောကခုန်ချပါခင်ဗျာလားဟုတ်ပါတယ်ခင်ဗျာဘာသူပြောတာလဲဘောရတော့ကြဗျာခင်ဗျာတို့ရတာကျုပ်တို့ရောရှိုးကြီးတွေရတယ်လို့ပဲဗျာဘာဖြစ်လို့လဲဗျာကင်မာလေးပြီးပြရလိခင်ဗျာတို့စုမွေတွေညာကြီးပြင်းနေတယ်ဒီမှာလုံးလက်ရှာခိုင်းတာဗျာလာပါဗျာကျုပ်တို့လည်းလက်ကြပါနော်ကျုပ်ကုန်မှုပြီးခေါ်တော့ပါလေလာပါလာပါမလို့ပါဘူးဗျာလာပါဗျာလာပါကျုပ်တို့လည်းလက်ကြပါလားလာပါဗျာလာပါလာပါကိုရဲ့တစ်ဖက်သားပေါ်မှာအသက်ဆွမ်းမင်းအနစ်နာခံတတ်တဲ့စိတ်ဓာတ်နဲ့ရှင်ဘီဘီအခုလိုကူညီတာဘာမှမပြောပါတော့ပါဘူးဘာဖြစ်ဖြစ်လေအခုကျုပ်နဲ့ဘီဘီနဲ့မိတ်ဆွေတွေထွက်သွားကြပြီလို့ကျုပ်ဘက်ကတတ်မှတ်လိုက်တာကျုပ်စနေမမမပါဘီဘီစနေခိုင်းသားတယောက်ဆိုတော့ကျွန်မဟုတ်တယ်ကျမစနေခိုင်းရတယ်သူဝနဘောကပရိုဗိုင်ဒီနဲ့ပတ်သက်ပြီးကျုပ်ကိုတတ်ဖို့စီစဉ်နေရှိကျမရှင့်ကိုအားနာပါတယ်ခုမှလည်းလင်းပြောရတယ်ရှင့်သာစနေမမမဟုတ်ခဲ့ဘူးဆိုရင်ရှင့်ရဲ့တတ်တည်နဲ့စိတ်တက်ကျမလေးစားအောင်လည်းမကောက်ရှေ့အောင်ကျမခုတော့ရှင်းရစနေမမဖြစ်နေပြီကျမကိုစနေခိုင်းရရှေ့အောင်တက်ဖို့အတွက်တောင်းပေးထားတာအဲ့ဒါဆိုလည်းတက်လိုက်ပါဒီမှာကျုပ်ကိုတက်ဖို့တောင်းဝင်ရှိတယ်တက်ပိုင်ဝင်ရှိပါကျုပ်တက်ကိုပြပြကိုယ်တိုင်ဆေးထားတယ်ကျုပ်သွားတော့မယ
ตุ๊กตาจุ๊กน่ะแม่โมดีหอดเลยเนี่ยแท้ทุ่งเนี่ยก้าวลงเลยมะกะกัญจมาก็บ่ไม่รู้เหมือนกันตาไปเกยดาอูกว่ะดีเด้งส่วนเองเบบี้ก็เมนนอกกูทุกข์ไปบ่ถัดไล่ลาออกมาทีนี้เนาะเปล่ารู้รู้ไม่อยากได้อูบ่กว่าล้อๆเสร็จแล้วสนีก้านอ่ะกรคาติอยากกูหลุดท้ายลงงาจ่าล่ะเว้ยตุ๊กนามเนี่ย Rush Kumar รักกูมาฮะล่ะอ๋อดีลุงง่าสิล่ะพี่ตะลงอ่ะลุกตัวดีเลยกว่าอ้าวมวยเว้ยขับไปผิดแค่ล่ะล่ะทุกข์เนี่ยๆยกได้ตัวอึดจุมันง่ายาล่ะกว่าเอ้ตะแกงจ้ะรอทุกข์ဆိုတာหลูรอฤทธิ์ด้วยหลีกระเดไปกว่าหลูเดียวกูหลูรอลุตတ်มัดต่อมาซะหิงไอ้หลูอ่ะทุกข์ฤเป้เป้เนเนยောက်แค่ไปดาหลูลุตတ်มัด หลูรอล่อขอมะคันอะคินเตยว่าเปียวลงอภิธรรมเสียนิเสียเปียวกูเลยอะเต้นต่อซงหลูฤเป้ရှင်จันไล่มั้ยอะห่าแม่กว่าทุกข์ออกยินสั่นเยลุเตยดาเป้กว่าเตยกว่า2မျိုးเสียนมาไม่ใช่ใช่มั้ยทุกข์เนี่ยยินสั่นอตาจะแก่ปิ๊ดရှင်จันแก่ได้หลูฤจะมาสนซ้ามุเนี่ยอเต้นต่อซงหลูเลยซินยื้นท้านมาเฮ้ยอ่ะ สงสารจริงที่ชาตินี้มาต้องสงสารสนิทแข็งอยู่เราไม่เลิกไปหรอกสงสารแล้วหลูจริงเนี่ยตัวหน้าปอระกะประไปจนเราสมัครชีวิตกูล้างกูล่ะอ่ะอ้าวสงสารฆ่าฆ่าฆ่า ခုတွက်တဲ့ခီးကစွန့်စားမဲ့ခီးလားရန်ကိုရှောင်လာတဲ့ဘောလားဟာအောင်တော့ဟင်ပြောရထဲမှာစွန့်စားမဲ့ခီးဟုတ်မဟုတ်ဆိုတော့ငါအသေးချာပြောနိုင်သေးဘူးဗျဒါနဲ့ရန်ကိုရှောင်လာတယ်ဆိုတော့ငါသဘောမကျဘူးဟောဆိုတော့ရန်သူဆိုတာလူအတွက်မရှိမဖြစ်လူအပ်တယ်ဘယ်လိုရန်သူလူအပ်ရမှာလဲကွာရန်သူမရှိတော့ပုံမကောင်းဘူးလားအာဒီမှာလူဆိုတာ အရေးကြုံရင်အကူအညီပေးမဲ့မိတ်ဆွေကောင်ရှိဖို့လိုအပ်တယ်လို့ကိုကောင်းကောင်းဒုက္ခပေးနိုင်တဲ့ရန်သူလည်းရှိဖို့လိုတယ်ပေါ့ရန်သူနဲ့မိတ်ဆွေဆိုတာတင်းကားတစ်ခုရဲ့ခေါင်းနဲ့ပန်းတယ်မင်းပြောတာကသဘောပေါက်ပါပြီမင်းဆိုလိုတဲ့သဘောကလူဆိုတာတတိနဲ့ရှင်ပြီးလှုပ်ရှားတတ်ဖို့ရန်သူလိုအပ်တယ်အဲ့ဒီသဘောမလားမှန်လိုက်လေကွာဒီမှာရန်သူဆိုတာကိုကစောင့်နေစရာလည်းမလိုရှောင်ပြေးစ
Kau babi, u bego u di bi tua ni soalnya pion ni gua. Oh, jauh berang ni gua. Tapi macam tazi mah payu macam. Aku jauh berang ni mana? Di bego pun jauh. Aku yang dulu. Aku mau siapa? Eh, macam ni aku ni ubu ni tu isu ni ni apa sih? Ane yang kena. Eh, macam ni jauh aku. Sale juga dah bila lah. Ada apa ni?
ตั้วมาดอกตะลานเนี่ยเบ้ตั้วดอกเลยล่ะขะเหมียวดอกล่ะบ่เนี่ยเดดอดาจี้ดาเว้ยบลิจ้องมอยไม่ตีได้หรอกว่ะบลิตรีพี่น้องมอยน้าแลตั้วเองบลิโกถ่ายกระโดดจินใส่ปอกตั้วมั้ยขะเทพไม่ใช่อ่ะช่างเปล้าซ้ํามาเลยจ้ากูแล้งก็ตั้วซ้ํามาไว้ซ่าตุ้ยลงมาไว้ซ่ามาไม่ตีจ๋าเว้ยกูงาน่ะเว้ยคว้นลงไล่ไปมั้ยงาเลยจ่อร้องไม่ตั้วเสียชิโล มอยนูกาเนี่ยไล่ลงยามไล่ลงไม่ยากอูยามมะไล่อ่ะเลยฉีเจินเมตั้วบ่แม้เอ้อล่ะก็มามอยนูกาเนี่ยปูเหมือนเลยอะเพิ่นน่ะไม่มีสิน่ะมาไม่สิเปียวอยู่งะเสียอีหล่าตึกไปเลยโดดะจี้มานี่บ่แน่เลยบลิเปียวว่าจ่ายมะล่ะตู่จองตีลุษิญตู่ถ่ายกระโดดจินใส่ปอกตั้วมาง้าตู่บ่รู้ถ่ายกระโดดอ่ะ ไปไหนมาอัดท้ายรูปีตะตองกูรอเยกูรอลินยาเยเดี๋ยวดูไว้แม่น่ะเล่นจีนน่ะโหรอจีนน่ะเสียไม่รู้หรอกสนีมอมอจีนน่ะปีอ่ะเก้กูปุ๊เนี่ยดอยไล่กากาเปียเฮ้ยมาดอกกว่ามาดอกกว่าอย่างไม่รู้เลยผิดป่ะบามา
来干锅来干，锅肉啊，重油也将它飞来，俺们叫那个心。锅肉啊，怎么还有那点干锅？那边呢？今年给你的什么了？什么来着？什么？阿妈有钱款咩呀？哦，拄着欢喜故事的时候就对了。拄着廿八七楼嘛，七八里的抢四笔，看阿妈么事也来就对了。看阿就都小么辈人，大姨妈对个只要个不累呢，攀开一笔，看阿也两九十个破阿妈呗。第二，来个么朋友就没说有些苦吧，就表了单路人，看阿都得等人家身上背没，是你妈妈。六点七幺，啊，六点七幺多，你也收没我，表都没收嘛，多安奶奶啊，表表吧。毛英龙啊，都得哭了估计吧，哥。俺娘都娘了。我丢来那里，多呢多米嘛的，都拉下来，米嘛的表里头，哎啦，毛英龙的太阳打起来，可比下边都亮了。多米嘛的娘了，哥。水瓶都考完了。水瓶。好比啊，多嘛，习惯呢，开烟吧。哦，爸爸给爸爸来。那阵人哎，习惯跳，因为你呢，拿拿没必要，水平拉个就可以，什么比较用呢？拉来没？妈，你啊，好不好玩了？上去的吧？妈，表多的都是密码的，水平是咯，牙缸的卡柜，习惯家的牙缸的卡柜，开烟啊家咯，卡柜呢牙缸。表面撇多昂，看见你呢，没看呢，拉过来这样的上去，走走走。啊，水瓶，水瓶拿来。水瓶，水瓶拿来，水瓶拿来。拿来又没。水瓶拿来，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 水瓶拿来。你你别马上就关了，我还不知道是什么。
ไม่ติดเลยที่กันเนี่ยเล่าออกมาแม่อัตตะจีนน่ะยังจีนกันเนี่ยไม่สิมองเลยละดาเนี่ยญาไอ้ไม่เปล่าเว้ยโมเนี่ยมาทันซ้อมเลยอะเด็กเลยก็อัตตะจีกว่าจีโหเมยอ่ะเลยเด็กกูแต่โหสิไปกว่าอ๋อตะเลมาแล้วล่ะกว่าเออ เอ้ยกว่าเมเนรัวเลยเชิงได้อย่างรวยรวยออกมาโอ้งานเนี่ยก็จ่อไข่เนี่ยพยาอุล่ะกว่าดีอย่างมากูเมียอุ้นเลยล่ะเตยอ่ะกว่าถ้าเนี่ยไม่รอพยาอุ้ยแหละสู้ว่าเหรอเปียดีเมียอุล่ะจ้ะหลูจนน้องเองเนี่ยอ่องท้องอพอเสร็จพี่พอล่ะงานรัวสนิมมองเนี่ยธรรมะได้คิดจ๋ามาเลยอ่ะสู้ไปจ้ะกว่าเมียสนิมมองตังเงินนี่สู้แล้วปัญญาสู้เนาะเตยเหมือนกันฮะเอาหลูเลยไม่เอาหรอกอ่ะ จะมามาบินยามสงเดียวกูมาไปซะไปเล่นน่ะลงมาสิแกกูเฉยคุณน่ะပြောเนี่ยสกาลิเสร็จจ๋าอ๋อโจรัวไอ้เดียบมันไม่ได้มีจ้วยอยู่เนี่ยเค้าเนี่ยดัดลงกูสนิมมองแก่อยู่ตะสมองชินอิสะโกนะจันเนี่ยนิรันดร์ตีดัดลงหมดหรอกครับเตวิชาจิตามาสนิมมองอ่ะ เป็นเส้นหมดแล้วมูเจ็ดแล้วมันสู้เนี่ยเลี้ยวดีเนี่ยดีกว่าจริงๆอ่ะต้องอ่ะดีมันเป็นเรื่องอะไรวะเจ้าที่มาตัวเราผู้เจ็ดผู้ไม่สุ่ยน้องผู้ที่อาชีพเนี่ยเยอะอ่ะดีกว่ากันจริงๆอุตส่าห์ทำมาเป็นเรื่องของเราอ๋อเนี่ยเขาสอบครับผู้สอบงานเนี่ยไม่ผู้เจ็ด สี่นาเนี่ยโดนเนี่ยไอ้ลูกเฉิงงงกันมีไอ้เนี่ยโทเนี่ยได้สั่นเนี่ยนี่ก็สู้ขอไอ้เนี่ยตีกินเนี่ยมีงาบ่กันอะไรโดนอ่ะไอ้เนี่ยกูชาด้วยตีเสียก็ตีไปอะเป็นไม่ใช่เลยกว่าพี่มากูไม่มีรู้เลยแม่จ่องลาเปียวมึงงาฟลุ๊กเตะตามมาแม่เล็กๆก่อนเลยไม่ยอมพาเนี่ยแม่งาต้องนี่ดีๆเจ๊ไปแม่ใจเด็ดจีแทบจะร้องไห้ซะมาอูเจ๊ ดูเลยว่าเขาเนี่ยเอาแต่ในตั้งมาเนี่ยจุกุสอกันมาขนาดนี้เสร็จมั้งมาพานได้มุ้งส่วนยังคนนี้ดีลองดูว่าลองเลยใส่ไล่ใส่ไล่ซะมาจุ่มนั่นสนิมมาแล้วพูดเจ๊ตัวอะไรส่วนยังไม่ได้งานเลยยังกูมาเปลี่ยนส่วนที่เขาเอาไปเด็ดก่อน มีผู้ชนะเกี่ยวกับลองซาลูดงดูดีเลยว่าไม่ใช่ชอบเลยป่ะอันนี้ก็ไม่คิดอะไรเลยผัวนี่ยี่บีลองซาลูไม่ใช่หรอไม่รำพูดดีป่ะเอ้ยไอ้ลูกอันนี้คงเชื่อลูกยาเด็ดดูขาช่องมือสีเด็ดอันนี้ตัวละจีเนี่ยคงดูคงเปลี่ยนตรงมันก้าวหน้าอยู่ดูดีเลยเข้าใจเส้นเลยเด็ดดีงา มาอยู่เนี่ยจะสาวกันจะอยู่กันชอบมิวสิกเด็ดไม่ทันได้ที่จะทำอะไรกว่าฮะที่จะจะใช้ไรนานไหนนะจะใช้เลยกว่ามาอยู่ว่าผู้ใดเนี่ยเชนี่โอ้ลองดูซาลุกได้เชนอาเชนกูวันที่สี่อุตส่าห์อยู่ส่งช่วงสี่เด็ดเดี๋ยวสองอาทิตย์ไปแต่แม่งง่ายมากขนาดนี้ยังโอ้กูจะกับมิลาชัวร์โอ้อาปอกไว้จะดีแล้วไม่ใช่เหรอเก๋ อะไรทำอะไรบ้างหรอตุลีอะไรนั่นกันมาเอาจุนยาทุกหลอดเทปไปแล้วที่ยุคเอ็นยี่ยังเนี่ยมาสาต้องมิวส์ส่งมุกเชฟยุคเด็ดเด็ดทำไมจะดูดูสิเลยอ๋อเพราะว่าทำไมจะขออะไรมาไหมอ่ะงานนี้เนี่ยเดียวเสน่ห์ยังกลางเลยเชียร์กันไม่เอาดูดูเชียร์ไม่เอาฮะอยู่ด้วยยันรู้ว่ารู้อะไรรู้ไม่เอาเปลี่ยวไปเลยอะไรอยู่เทสเซนต์นั่นเองบ้างนะกว่าที่มา อุโบสถเนี่ยลองซาลุกท่าได้อันไหนอารมณ์แง่ต่อชาวขี้ถั่วอ่ะไอ้กาจังทําไมจะบ่ขอตัวอูหลูฮะแม่กว่าทําไมจะขอตัวเราเยอะเลยเลยเล่าอาจารย์ฮะขี้ด้าเนี่ยอนุบินน่ะไม่ใช่เลยนี่ไงซาวเนี่ยไม่สุไม่ใช่เลยนี่ไงทําไมจะไม่ใช่มันนี่ไงรู้สู้เลยกระเป๋าเล็กบ่ใช่เลยกว่างาไอ้หลูลืมซะมั้ยติดตัวบ่กว่างาไข่หนาวลงไปแล้วมา
ဆယ်မမဟုတ်ဘုရားတို့နေရာမှာဇုတ်ပြတော်သမားတွေနောက်မဆုတ်ဘူးဆိုတာကျွန်တော်တို့သိပါရဲ့ဗျာဒါပေမဲ့အခုလုံးမဲ့အလို့ဟာဘဝနဲ့ရှင်ရတဲ့အလောင်းစားမလို့ခင်ဗျားတို့နောက်ဆုံးနေတဲ့တစ်ခုထပ်ပြီးပြောပြစီဗျာခင်ဗျားတို့တကယ်နောက်မဆုတ်ကြတော့ဘူးဟမ်ကြီးပြတနာကျုပ်ပြောတာလည်းမကင်းဘူးဆိုတော့ကျုပ်လက်နေထိုင်နေတော့ဖြစ်နေတယ်ဗျာကြောက်ဘူးချက်ဖြစ်နိုင်နောက်ဆုတ်လို
ကျုပ်ပထမမှာတော့မဆုံနိုင်ဘူးဗျာကြိုက်တယ်အဲ့ဒါဆိုရင်ခင်ဗျားပြင်ဆင်စရာရှိရအောင်ဒါပြင်ဆင်ထားလိုက်ပါကျုပ်ဘက်ကတော့အားလုံးအဆင်ပြေကဲကိုသိမိတယ်ကိုမြောက်ဦးကြီးဘာမှပြောမနေနဲ့တော့တားတော့မရမယ့်အတူတူကျုပ်ကဥဒေသမားတွေဆိုတော့ဒီကိစ္စကိုတရားပြင်ပြအောင်ဆောင်ရွက်ပေးရမှာအဲ့တော့ကျုပ် content and contract ကိုလည်းလောက်စားပေးနေတယ်ဒီနေ့ပေးထားတယ်တို့မြောက်ကိုလည်းမှထိုးကမ်းပြီးတော့ခင်ဗျားတို့လည်းတက်တည်တယ်မှပို့လိုက်တယ် ไอ้ตัดถูกวินเลยกูแง่ขึ้นมาสุบเลยไอ้ตัดถูกวินเนี่ยค้างมาลุกตาเลยไอ้แท้มากูโพ่เฉ่นเนี่ยสนิมมองมองนูเล่มมาทูตาเราจังเทศครับดามาบดุมาอึมะลุกได้มาเลยล่ะแกสนิมมอง อะไรมาแม่กูรู้เลยไปเลยอ่ะเสร็จแล้วเอริแน่ตัวนี้กูต้องเนี่ยอึ้งมาไม่ยอมครับมาพานได้มุสุยคนเนี่ยนี่ดีๆเราจะลุกก้าวมี ขมิ้นอันนั้นสัญญาว่าเสียขมิ้นอย่างทําไมจะลุกขึ้นล่ะลุกขึ้นบ่ล่ะเป็นมาโอ้อลุกมาตันยามมาป่ะอลุกมาตันยามมาถูกป่ะถ้าส่วนเฮงกาวๆตะขวดกูขมิ้นบะซั่นเนี่ยเฉ็ดแต่ว่ามีเมลาเล็กๆกาวผิดพี่แล้วจ้องปิ๊บไปแกมาจ้องอ่าตกไหลลงเลยตอยๆไม่ตื่นน่ะเนาะยาอุษาน่ะงูหยองเล็กๆเสร็จไปแล้วป้องยาสิงเสร็จไม่ป้องน่ะขมิ้นอิ่มยอมมาเสร็จป้องอ๋อนอกแกซะแต่พี่ตลอดอ๋อมีนาวก่อนท้อเสร็จอ๋อ
ောင်းအေးမင်းခက်တော့ရှာလို့ထားပစ္စည်းတွေရောက်ရမှာမလွယ်ပါလားကွာ။ဟောဒါတော့ကွာ။ဒီကြောက်ကိုစိတ်တိုင်းကြဖို့ဆိုတာ။ဒီလိုမျိုးစိတ်တိုင်းကြဖြစ်စီရမယ်သူရောက်လာပါပြီခင်ဗျာ။မင်းရောက်ပြီလား။ဒါလေးကိုအရင်ရွှေစားပြီ။ชวยยอมมาเลยป่ะล่ะหึ I cannot live without this cook Dr. James Butler ฮะดีมาเยอะแล้วสายะสมิง James Butler ขะเหมะไม่ชื่อมะเนไหนมาวุโซยอขะเหมะดีมาบ่ารู้ทะเม็จแหละชะมาเลยคุกสรวะหาดากูทะเม็จเจ้หลุบาตาเปลี่ยนน่ะได้สายินสรเกหลุขอตื่นน่ะปู่บี้ตื่นน่ะบ่าเลยထမင်းကျက်ပဲခေါ်ခေါ်စတော်ကဲပဲခေါ်ခေါ်ထမင်းကျက်တဲ့လူကြီးဒီလိုပဲမလားဒီရမိတ်ဆွေကယာဘူးဆိုတဲ့ဝေါ်ဟာရနဲ့ထန်တန်ဒရဆိုတဲ့ဝေါ်ဟာရကိုအိမ့်ပဲအတူတူလို့ထင်နေတာပေါ့ဘယင်ကအိမ်မှာကားမောင်းရတဲ့ဒရိုက်ဘာနဲ့အတုကကားမောင်းတဲ့ဒရိုက်ဘာဒရိုက်ဘာချင်းတူပေမဲ့အစ်င့်ချင်းကွဲပြားပါတယ်ဗျာအခွင့်အရေးချင်းလည်းမတူပါဘူးအရေးချင်းချင်းလည်းကွဲပြားပါတယ်ဒါလောက်ဆိုရင်မိတ်ဆွေသဘောပေါက်လိမ့်မယ်လို့ထင်ပါတယ်။ဒါမဲ့ထမင်းချက်တိုင်းလို့စတော်ကဲလို့မခေါ်တော့မိတ်ဆွေ။ဥပမာခမည်းမမိန်းမရှိလို့ခမည်းမိန်းမထမင်းချက်ကျွေးရင်နတ်သူ့စတော်ကဲလို့ခေါ်မလား။မှန်ပါတယ်ခမည်းစတော်ကဲလို့ညီဒီမှာအင်္ဂါ900နဲ့ပြည့်စုံရမယ်လို့ယာဇနီတိကျမ်းမှာဆိုထားပါတယ်။စရောငယ်တို့ပြည့်စုံရမယ်အင်္ဂါ900ကတော့တစ်စရောငယ်မျိုးရွာဆင်းသက်သူဖြစ်ရပါမယ်
နဲ့ဟင်းလျာမျိုးစုံချက်ပြုတ်တဲ့ကြံပေါင်းစုံကိုလေးလာထားသူလည်းဖြစ်ရပါမယ်၃ဟင်းလျာအမျိုးမျိုးကိုမြေရှက်ဖွယ်ချက်ပြုတ်တတ်သူလည်းဖြစ်ရပါမယ်၄ချက်ပြုတ်တဲ့နေရာမှာမိမိကိုယ်တိုင်မချက်ဖွယ်သူတစ်ပါးနဲ့လွှဲထားတဲ့အကျင့်မျိုးမရှိသူလည်းဖြစ်ရပါမယ်၅ချက်ပြုတ်တဲ့နေရာမှာမိမိရဲ့ပင်ကိုယ်ထိုးသွင်းဉာဏ်နဲ့ကြံစီတွေးတော့ချက်ပြုတ်တတ်သူလည်းဖြစ်ရပါမယ်ခင်ဗျာမင်္ဂလာကျူပါခင်ဗျာမဆိုးပါဒါပေမဲ့ခင်ဗျာပါဇက်ကနေပြီးတော့ကြုံစားဖို့ဟင်းကောင်းကောင်းတစ်ခွက်တော့ဖြတ်ပြစမ်းပါဟင်းကောင်းတစ်ခွက်ဆိုတာစတော်ခဲနဲ့မတက်ဆိုင်ပါဘူးခင်ဗျာစတော်ခဲရဲ့အလုပ်လည်းမဟုတ်ပါဘူးဟာဟုတ်ဒါဆိုဘယ်လိုလုပ်လဲပြောစမ်းပါမြင်ညာဟင်းကောင်းဆိုရက်ဗမာစေတပုံရှိပါတယ်ခင်ဗျာစားတော့သူရဲ့နှုတ်မှာကရင်တွေ့မတွေ့ကားသာလျင်ဒီဟင်းကိုကောင်းဤမကောင်းဤဆုံးဖြတ်ပေးပါလိမ့်မယ်ခင်ဗျာဖေရှော့ဟင်းလည်းခင်ဗျာကိုအလုပ်ခန့်လိုက်ပြီကျေးဇူးတင်ပါတယ်ရှင်ဒီကနေ့အစားပြီးတင်္ဂလာတွေကိုးတဲ့တိုးသွားပြီးမှိုက်ပဲပါဆိုးဆိုးဒီလာကြပါစတော်မဲဆိုတာချက်ရေးပြုတ်ပြီးဘာမှအရေးမကြီးလို့ပါပဲဟာဘယ်ကိုအရေးကြီးတာပေါ့ဘောင်းလဲရထိုင်ကြခင်ဗျားတို့ဘ ഹു တုတဖြစ်အောင်ပြောပြရအောင်ပညာရှိအမတ်ကြီးဥပ္ပဝုလက်ထက်ကပြဒနာဖြစ်နေတဲ့တရုတ်တန်တမန်ကြီးရဲ့အရေးခင်ကိုပညာရှိအမတ်ကြီးကစရောကဲစီကနေအကြံဉာဏ်တောင်းမှုတော့မှဖြည့်ရှင်းပေးခဲ့တဲ့တာရကရာဇဝင်ရှိခဲ့ပြီ။မင်းလာကြလား။ခင်ဗျားပြောကောင်းပဲဗျ။ဟာတကယ်ဒီမှာတကယ်ပြောနိုင်တာလေဗျ။ကျုပ်တို့လူမျိုးခင်ဗျားတို့အိမ်ကိုရောက်လာတာမင်္ဂလာရှိပါလေဗျ။အတေဝနာသဗလာနံပဏိတနေသတေဝနာပူဇာစပူဇာနိယံလို့မင်္ဂလာတုတ်ကမှာဘုရားကအတိအလင်းဟောကြားတော်မူခဲ့တာဟာလာပြန်ပြီနောက်တစ်မျိုးနားမယ်ဒီဒါကြောင့်မလို့အစင့်တန်းမြင့်တဲ့ပုံကိုယ်ရာအဖို့တန်တဲ့စတော်ကဲတွေကိုလက်မလွတ်နိုင်ဘူးကျုပ်ဆိုလိုတာကကိုအောင်ထွန်းရံအုံမီစားခြင်းလို့အုံမင်တက်တဲ့နေရာမှာအုံမင်တက်တတ်တဲ့အုံမင်တက်သမားဟာပညာရှိပဲအဲ့ဒီနေရာမှာယူနီဘာစီတီကတင်းချာပါမောက္ခကြီးတွေရာလွေပါမောက္ခကြီးတွေအုံမင်သွားတဲ့ခိုင်လို့ပဲဖြစ်ပါမယ်သူတို့မှမတက်တတ်တာကိုအဲ့ဒီတော့အုံမင်တက်တဲ့နေရာမှာတော့ဒီပါမောက္ခကြီးတွေကပညာမဲ့ပဲဗျခင်ဗျားပြောဖို့ဆိုဖို့ရဆိုရင်ပညာရှိတဲ့လူမိုက်ဆိုတာပုံတင်မဟုတ်ပဲသူ့ဉာဏ်နဲ့သူပညာရှိပြီးသူ့ဉာဏ်နဲ့သူလူမိုက်ဖြစ်နေတယ်ဆိုတဲ့သဘောပေါ့ဟုတ်လားသိမ့်မှန်တာပေါ့ကိုအောင်ထွန်းရဲ့ခမည်းတော်တော်သဘောပေါက်လာပြီပဲဒီကောင်နာမည်ဘယ်လိုပေါ့ဘူခိုက်ပါရှင်ဘူခိုက်သိချရရဲ့သိချရပါစေကျွန်တော်ကောင်းကောင်းတင်ပြထားပါတယ်ပြေပါအမဒီလိုလာတော့ဘယ်လဲကွာမျက်တော်မြင်တောင်ချိုးဖို့ငှက်မှုဆိုရင်လေ့ကျင့်ခိုင်းတာလေကွာအော်အေးအေးအေးဟဲ့အောင်မင်းကအမိတ်ပေးမယ်တတုခွင်းကိုရအောင်ရှာတောင်ချိုးဟုတ်ပြီနော်တတုခွင်းကိုရှာတောင်ချိုးတတုရှာတောင်ချိုးတတ်ချိုးတတုရှာတောင်ချိုးတတ်ချိုးတတ်ချိုးတတ်ချိုးဟုတ်ပြီနော်
damage main sha la de ngat do ha tatu kwen ma pa au tatu kwen pa ngat ko sha ma tat chou le tat chou mama kala ka da sa sa yau la lo chu sa blue arrow အသင်းအသိန်း ဝင် တယောက် ရေး လိုက် တဲ့ စာ ပဲ Mr. Smile ဆို တဲ့ ငှက် မုတ် ဆို ကြီး တယောက် ကို ကုညီ တောင်း တော့ အဲ့ အသင်း နဲ့ ဆက် သွေး ရ တာ ပေါ့ သူတို့ စီ မှာ ငှက် တော် တွေ့ တယ် တတ်တူ ခွန် လဲ ပါ တယ် ဟာ အဲ့ဒါ ဆို သူတို့ ဘာလို့ မ ဖမ်း ကြ တာ လဲ သူတို့ လဲ ဖမ်း တော့ ဖမ်း တယ် တဲ့ ဒါပေမဲ့ မမိ ဘူး ဖြစ် နေ ငါတို့ ကလကတာ ကို လိုက် တော့ မှာ ဖြစ် မယ် မင်း လား ကြောက် ရော ခေါ် သွား တာ ပေါ့ तू लेट पिंसन से आ चाहिए पिंसन था हां ने ने मामा ए को लेट जा रहा तई को मोला भाई या चोटो लोजिन ने परपाई को खम्या अमान तो ठोप ले क्वा मपे उ सोइन ना खम्या दी निया रे कैसा पेट तोले में ना पे या दिया बो आ नो पे लाइ क्वा शी म डोने provide တော့ မရအောင် menu တက်တယ် အကုန်လုံး ဒီမှာ ထားခဲ့ရလေ သွား သွားလေ ဟဲ့ ဘာလို့ ပြောနေ ဆရာစင်း နေမော တနက်ကံ ကြားလို့ ဘာ ဖြစ်တာ ဘာ ဖြစ်ကြ တာလဲ တကား ပါ စနေမောင်ရဲ့ ရန်သူတို့ ဟောင်း တယ် ပေါ့ ဗျာ တော် သေးတာ ပေါ့ ဗျာ ဆရာစင်းမောင် ဘာ မှ ဖြစ် ဖြစ်လို့ ဟာ မင်္ဂလာ ကျုပ်က จุ๊กจ๋าเมมบ่ราไม่ยาบ่ล่ะเปียอ๋อเสียสนีมอมๆก็จุ๊กแห่เอาลงชินเลยเปียขะเนี่ยจุ๊กเอาลงชินมาบ่ถูกตาเปียมอมๆมาลูกขี้แท้บ่ซีเนเน่เลยจองเปล่าไล่ออกเลยอ่ะเอาถูกเลยคุณจ๋าจุ๊กเราขี้ถั่วเสียชีเลยเปลี่ยนเสียชีอ่ะเปลี่ยนทาบ่โอเคเสียเดี๋ยวก็มาเลยเสียกะละกะตา blue arrow အသင်းကဒီပါဘူးခဏနဲ့ခင်ဗျာစနေမောင်မောင်နော်ဟုတ်ပါတယ်ကျွန်တော်ခင်ဗျားတို့စာကိုရလိုက်လာတယ်တွေ့ရကွမ်းတော့အခုကျွန်တော်တို့ညှက်တော်ကိစ္စအောင်ဆက်ပြောအောင်ကဲကိုတကြီးခင်ဗျားဒီကလကတာကိုရောက်တာကြာပြီဆိုတော့ညှက်တော်ကိစ္စနဲ့ပတ်သက်ပြီးခင်ဗျားရှင်းပြလိုက်ပါကျုပ်တတုကွင်းစွတ်ထားတဲ့ညှက်တော်9000ကိုတွေ့ဘူးလေး000ပဲဖမ်းမိ ဒါပေမဲ့စနေမောင်မောင်နဲ့ဥပိုးချက်တို့တတုခွေးမှာလက်မထိုးတော့ဘူးကျုပ်မမြင်ဘူးဟုတ်ပါဒီလေးဆိုရင်တတုခွေးခတ်တာလည်းငှက်တော့အတူရအများကြီးဖြစ်နေပါလားဒါဥပိုးချက်တို့လက်ချက်ပဲဖြစ်ပါဒါပေမဲ့ရပါတယ်
ငါကောင်မှလေးကောင်မိထားပြီဆိုတော့တစ်ကောင်ကြံသေးတာပေါ့သူကစက်ကျူးစားကြည့်တာပေါ့ blue arrow အသင်းနဲ့တွေ့နေပြီပဲကျုပ်ကျုံကြည့်ပါလေကျုပ်အောင်မြင်မှာတနေမောင်မောင်နဲ့ဥပိုးချက်တို့ဘသူကပူညံတီးသလဲဆိုတာစောင့်ကြည့်ရတယ်ကွာကျွန်တော်လဲစနေမောင်မောင်ကိုဂုဏ်ယူပါတယ်ဗျာဒီတိုင်းဆိုရင်တတုဝင်တက်ထားတဲ့ငှက်တော်အတုတွေတွေ့နေတာဥပိုးချက်ပဲလားဒါမို့ရင်တခြားတရားရောက်ပဲလားတော့မသိဘူးကွာငါတို့အခက်ခဲရအောင်လွတ်နေတာသိကြရဲ့ဟောအဲ့တော့ဥပိုးချက်တို့ဘက်ကညံ့နေပြီလို့မင်းကဆိုလို့ရင်လားဟာဒီတိုင်းပဲလေကွာမင်းကရှင်းရှင်းလေးပဲဥစ္စာအဲ့လိုညက်တော့ငါတို့ဘက်ကအခက်ခဲဖြစ်သွားမယ်အခက်ခဲတွေ့ရနဲ့ငါတို့ကကိုယ့်ယူရချက်ပန်းနိုင်အောင်ရအောင်ဆက်မသွားပဲလက်လျှော့လိုက်အောင်ဟာသူဘက်ကညံ့နေပြီလေကွာငါတို့လောင်းစားလုပ်ရတဲ့ကိစ္စကိုတရားမဝင်တော့ဘူးလို့မင်းပြောလိုက်ပေါ့ကွာစားကြုတ်ထဲမှာနောက်ထပ်ငှက်တော့အတူတွေထပ်မလွတ်ပါဘူးလို့ထဲမှာမချုပ်ထားတာဟာဒီတည်းဆိုရင်အဲ့တတူဝင်ခတ်ထားတဲ့ငှက်တော့သုံးနေတယ်မှာငါတို့ဘယ်လိုရအောင်ရှာမှာလဲကွာရအောင်ရှာမှာပေါ့ငါတော့စိတ်မလျှော့ဘူးငှက်တော့အစ်စ်ကိုရအောင်ရှာမယ်ဟာငါတော့စိတ်ပြက်နေပြီကွာစိတ်ပြက်ရင်လဲမနေ့ပြန်ငှက်မှုဆိုရင်ငှက်တော့သွားရှာရင်အခီးကိုမင်းမလိုက်နဲ့ပေါ့ဒါပဲရှိရတယ်ဒီပါကွာငါလိုက်ခဲ့ပကြည့်လေဘာမှလဲဘောဒါမလို့လူကြီးတွေနဲ့တော့မဟုတ်ဘူးဒါဆိုရင်တော့တေးကြပြီကျုပ်ဘာတေးကြရလဲဆရာစနေမှာမှကြောင်းစားဖြစ်လို့တေးကြဟာခင်ဗျားလည်းနမိတ်မရှိတော့ပါရှိလားဟုတ်ပြောတာဆရာစနေမမောင်ကသရောင်းသားဖြစ်သွားရင်လေကျုပ်ကလည်းနေထိုင်နေတဲ့သရောင်းသားတော်ကဲဆိုကုရတူကနေဝုန်းမနဲ့ထိုးကြသွားမှာဟာခမရကို့ဆရာကိုကိုပြောတာရင်သေးလိုက်လားလူဆိုတော့ကို့ယုံကြည်ခြင်းနဲ့ကိုအလုံးလုံးနေတာဗျခမရလည်းကို့လိုကိုလိုပါဟာနေသားမအောင်ကွာဒီမှာမင်္ဂလာကျေပါခမရအဆက်မပြောနဲ့တော့ကျုပ်ကကျုပ်သရောင်းသားဖြစ်လို့ခမရဆက်မလုပ်ချင်ရင်လေခမရသဘောပဲထွက်လို့ရတယ်တော်တော်စေတော့သရောင်းသားမဟုတ်သေးဘူးဗျာ။ငှက်တော့ဆက်ရှာအောင်။သွားမလား။哎呀。我不恨。哈。要不要
ငါတို့ဒီမှာရောက်နေတဲ့အကြောင်းတဏီကန်းအကောင်တိသွားပြန်ဟာဒီကောင်လည်းဘယ်လိုတိသွားလဲဒါမသိခါစရာလားနောက်တော့အဖြစ်ပေါ်လာမှာပေါ့လောလောဆယ်တော့မင်္ဂလာဂျူကန်နဲ့ရောမျက်မှောက်ဆိုးတွေနဲ့ပါတို့တွေဝဲရရစီဖြစ်ပေါ်တာဒီရပါရလည်းမသိဘူးနော်နင်နာတာမရဘူးဗျာနင်နာနာစနေတကတဲ့အမမင်းဘာလဲပြောနေအတန်းနေစမှာကွာစနေကရနာမင်းစပေါ်ရနာဟင်အားရကမေရီကနလာလေတန်ကချစ်ကမေရီကနလာလေယင်ကအန်ဒရကီပေါ်ပေone gun benevolent ဟင်းသူဘာပြောလဲကျေးဇူးတင်ပါတယ်လို့ပြောတာကွာခုနကတော့ငါ့ကိုဓာတ်နဲ့ချိန်ပြီးတော့ benevolent what မင်းကတော့တော်တာပဲကွာဒါငါအစွမ်းမှုပေါ့ကွာ lady ဆရာတော်ဖရာကြီးရဲ့အစွမ်းစားဆရာတော်ကြီးကအဲ့လိုဝမ်းယောဂကိုစမရေးပြီးတော့ကုဘူးတယ်ပျောက်လေပျောက်လေ benevolent what god what god ကလေးရောင်းတော့ဖွင့်ကြည့်တော့王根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 你看不露屁了下次你们忙着别家看家了叫来别米别呀别呀别呀啊你要是来两马为地方那要着你看你们别人说怕你了孙大哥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 啊我这里我这里我这里谁让没想着忙着呢来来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 கிராமத்துல உள்ளவங்க எல்லாரும் உங்களுக்கு நன்றி இப்போ நான் மறுக்கோ மாட்டேன் ஹ அங்க போறங்க ஹலோ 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 ஹலோ哦你有病吗你有病吗嗯你有病吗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 
င်းတယ်မင်းတင်တဲ့ဒီမှာရှိတယ်နားမှာနေပြီကျုပ်ကိုဒုက္ခကောင်းကောင်းပေးခဲ့တာကျုပ်မတော်တော့မမေ့ဘူးအေးကျုပ်အလှဲ့ရအောင်လေခမားကအလွတ်မပေးဘူးလို့မှတ်ထားလိုက်ဟာဟာမင်းကငါ့ကိုတတိပေးနေရအောင်ဟိုမင်းရဲ့အသက်အန္တရာယ်ကိုအရင်တုန်းကလို့တာခွေပေးမဲ့ဒလောကမဟုတ်တော့ဘူးကွာမင်းသားလေလားအဲ့ဒါမင်းကိုတင်မဲစီကိုအချိန်ပေးဖို့ပြီလို့ရတယ်အော်တော့မင်းရောငါရောညံ့လို့ဒီလိုခံလိုက်ရတယ်လို့ပဲတတ်ပါတယ်။ငါလည်းမင်းလိုပဲ။ဒီကလာဂျိုကာဆိုတဲ့စတော်ကိန်းစိတ်ခတ်တော့ခံလိုက်ရတယ်။ဒီမှာစနေပါ။ခင်ဗျအင်မတန်နာမည်ကြီးပါ။ဒါပေမဲ့လို့ခင်ဗျဘဝကျုပ်ရဲ့လက်ထဲမှာနီကုန်းချော့ရမယ်ဆိုတာခင်ဗျမစိုးရိမ်ဘူး။မစိုးရိမ်ဘူး။မစိုးရိမ်ပါဘူးဗျာ။ဒီမှာခမားတို့လိုအတွင်းလူတွေကိုအတီထားရမယ်ဆိုရင်သင်ငန်းဆိုင်ကျုပ်ကိုပြည့်ရဲ့လူကျေးဇူးတင်ရှေ့လျှောက်ကျုပ်ကတိတဲ့ပုံပြီးနာမည်ကြီးလာအောင်အဲ့တော့ဝမ်းသာတယ်ခမားကကျုပ်ကြောင့်ဝမ်းသာသွားတယ်ဆိုရင်ကျုပ်ကလည်းခမားကြောင့်ဝမ်းသာသွားကျုပ်ကိုကူညီပါလားပါတယ်သူကနာပေါ်ကပြပကြီးပမာလဲတော့မေးအောင်လို့မလားကျုပ်ကိုလည်းပင်လယ်ထဲမှာမျောလိုက်ပြီးတော့ခမားကဘယ်နှခါပြောရမလဲစနေမမခမားဒီလူကိုယုံနေတယ်လားဟမ်ယုံနေတယ်လားအောင်ထုံးကခမားရဲ့အတွင်းရန်သူအစ်စ်တော်ကလည်းနားလေလားဟမ်ဘာလဲ rush ပါခမားလူပါတွေပြေးဖို့အတွက်ကျုံနေအောင်ကသွေးခွဲနေတာအဲ့ဒါဆိုရင်တော့ခမားအုံနောက်ကခလေးတွေးလောက်ပဲတွေးတတ်တယ်လို့ကျုပ်ကသတ်မှတ်ရပါမယ်အောင်ထုံးပြောတာအမှန်ပဲဗျကျုပ်တို့စမအဲ့ပြဖက်ကြီးမရှိတော့ဟမ်မရှိတော့မရှိရှိအောင်လုပ်ရမှာပဲဟဲ့ဟုတ်နေဟဲ့ဟုတ်နေတို့ဆရာကြီးကမှစဉ်းစားဖို့အချိန်တနာကြီးပဲပေးထားတယ်။အချိန်တနာကြီးစီးလို့မှတို့လိုချင်တာမရရင်ဟောကမင်းရဲ့ရောင်းရင်းကြီးကိုသိရနော
ဘလို့ဖြစ်တာလဲပြီပြီကိုချူကိုင်ဘီဘီကိုခိုင်းချုပ်ကြီးကစနေမောင်မောင်ကိုလှုပ်ပေးလိုက်လို့ဆိုပြီးခုလိုဖမ်းချုပ်ထားတယ်ဟာဘာဆိုင်လို့လဲစနေမောင်မောင်ဆိုတဲ့လူကအင်မတန်ညံ့များတဲ့လူငါတို့တေချာဖမ်းထားတာတော့မှမဖြစ်ဖြစ်တဲ့အနေနဲ့ရအောင်ထွက်သွားသေးတယ်ကုသနာကိုရာဇကူမာကိုလိုက်သွားတယ်စနေမောင်မောင်ပြန်မမိပါစေနဲ့လို့မိမိစွတ်ကျတော့ပါပြီစနေမှာ။နေ့စီကြောင်းပါပဲ။ဒီကြီးကိုရောက်ဖို့တည်းပြေးတာတနာရီမကတော့ဘူး။ဟာ။အောင်တော့။ဒုက္ခဆိုတော့ဒီလိုဒီအတွက်ဒီကိစ္စပါအောင်။ဘင်းပြောတဲ့လေကမိုးကောင်းတဲ့ဒီထောင်တိုင်းဘယ်လိုလုပ်မလဲမောင်ရ။ဒီမှာကွာငါတို့ကေလာကုမိုးပြီလေအားလာတယ်မောင်။ကုမိုးပြီ။ကျုပ်ကတော့ခမည်းကိုကျေးဇူးတင်ပြီးရင်တင်ရမလို့ဖြစ်နေ။ကျုပ်တို့ကမြန်မာလူမျိုးတွေပါဗျာ။ကျေးဇူးဆိုတဲ့စကားရှင်ကြီးတဲ့လူမျိုးတမျိုးအနေနဲ့ကပြောနေရတာရင်ထဲမှာမြည်စားမြည်ရှင်ဆိုပြီးတော့အတေးမှမထားပါဘူးမောင်မောင်ပြောပြလို့ကိုမိုးတီရဲ့အကြောင်းကိုကျွန်တော်သိပြီးသားပါဗျာအခုကိုမိုးတီရဲ့တက်တီကိုမြေဝါထင်နေတွေ့လဲရတော့အဲ့ဒီစိတ်ဓာတ်တွေကိုကျွန်တော်အတူရအောင်ကဲစနေမောင်မောင်ဘယ်ထိသွားမှာလဲကျုပ်တို့ဘယ်ကိုလိုက်ပို့အောင်တော့စေတော့မြမာပြည်ကခဏပြန်လာအောင်ခဏချေရဖြောင်းနေပြီးတော့မှကျုပ်ကိစ္စအတွက်ဒီကိုပြန်လာနိုင်လာအောင်ပင်လေခီးဘက်ကထွက်ဖို့ကြို့ကျုပ်ကြဝင်နေပါဒါပေမဲ့အဲ့ထွက်ပေါ်မှာခမည်းရဲ့ရန်လူတော်ကြီးစောက်နေမှာပြေးကြတယ်အဲ့ဒါဆိုရင်ကျုပ်တို့ကုန်းလမ်းဘက်ကဖြတ်ပြီးနေဆက်ကိုအဲ့ဒါလည်းဖြစ်နိုင်ပါလေတမူးကလေးဘက်ကနေပြီးတော့ဝင်ရတယ်အဲ့ဆိုရင်တော့ကုညီလက်စားနဲ့ကုမိုးလေးပဲကုညီပါအောင်ရပါစေဆောင်းမသိဘူးခုကနေလိုက်လိုက်ကားဖြစ်နေဒီကောင်းနေတဲ့သူနဲ့လိုက်ခွေးနေတာပါလာကိုရတယ်။ညာနေပြန်တော့ပေါ့ပြန်လာပြီ
ကျွန်တော်ပြန်လာလေဟာဟာကျွန်တော်ဘုရားဘုရားကျွန်တော်လုံးတွေစိုက်မှုနေတာဟုတ်တယ်ဆရာရေဆရာမိုးသီးတို့အရေးကြီးတဲ့ကိစ္စတစ်ခုရှိလို့သွားတယ်လို့ကျွန်တော်ထင်သားပဲကဲလိုက်ထားပါဦးမင်းတို့မိတ်ဆက်ပေးရအောင်မယ်ဒါစနေမောင်မောင်နဲ့သူကကြောင်ထွန်းကိုနာမရတော့ဖိုးလို့ကွာဟမ်ဖိုးလို့ဟမ်မင်းကမင်းမိတ်ဆက်ပေးနေရတယ်မင်းကိုခွဲချီသွားတာတော့မှတ်မိတယ်ကွာအဲ့တော့ဖိုးလို့မင်းဦးကြောင
ွာငါတော့ထမင်းချက်ထားတဲ့စွန်စားတော့ပို့ပြီးစိတ်ဝင်စားတယ်အဲ့ဒါမှမင်းနဲ့များသိပါသေးတာများအဆန်းလို့လို့ကွာခဲပါကွာအဆန်းနောက်တာရေခဏထောင်းငါဧည့်သည်နေဖို့ထိုင်ဖို့စီစဉ်သေးဘူးပြီးရင်သူတို့အထူးစီစဉ်လေးတစ်ခုလုပ်ပေးရမယ်அண்ணா மோதி அண்ணன் அவர்களே உங்களை இந்த கிராமத்திலிருந்து நாங்கள் எல்லாம் சந்தோஷமா வரவேற்பு அழைப்பு கொடுக்கின்றோம் ஆமா ရှည်ရောက်ခဲ့တဲ့ရွာနဲ့တခြားစီပဲစနေမော်ဟောင်းလို့ရောက်ခဲ့တဲ့ရွာဘာဖြစ်နေလဲအဲ့ရွာလူတွေကစိတ်ရောကိုယ်ရောတော်တော်ပြင်းပြင်းမဖြစ်အဲ့ဒါစနေခိုင်းရဲ့လက်ချက်ပေါ့ဗျာဒီကောင်းနေရာနေရာတကာမှာခြေလဲခြေတိုင်းခြေလဲညှင်းပန်းနှိပ်စက်နေကြတာဒီရွာမှာအကျုပ်ရှိနေလေလာဆန်းလို့ပဲရမှာအဲ့ဒါကွာသွားတာပါရပ်ဆံမော်ဒီဒီမှာမတင်ကားရတူရတယ်လို့ကြောဖမ်းလာတယ်ကျုပ်အာလုခဒုက္ခပေးမဲ့ကောင်ဆိုရင်ကျုပ်တပည့်တွေလက်ထဲမှာအပြတ်ရှင်းပေးလိုက်ရမှာစနေမှာမဟုတ်ဘူးနားလည်ကူကပြောလို့ဗျာကျုပ်ဒုက္ခပေးလို့လာတာမဟုတ်ပါဘူးဗျာခင်ဗျားတို့ရှာကူညီတောင်းချင်တော့ပါဒီပြည့်ကိုသူတို့ဖမ်းထားကြတယ်ဗျာဘယ်သူတွေကဖမ်းထားစနေခိုင်းသားတွေကဖမ်းထားစနေမှာမှလွတ်သွားတဲ့ကိစ္စမကျင်းလာလို့ဒီပြည့်ကိုသူတို့ဖမ်းထားကြတာပါကျုပ်တကယ်ပြောတာပါဗျာကျုပ်ဟူရစနေမှာမှဒီကောင်တိတ်ဆိတ်မချခဏလောက်ချက်ထားလိုက်နောက်ပြီးမှကောင်းရေးထားပြီးစဉ်းစားပါကျုပ်တကယ်ပြောနေတာပါဗျာဒီပြီးတော့ကဲကြောက်ပါဘူးဗျာကောင်းပါနေတော့မဲလားဟမ်လူဆိုတာတနေ့တေးရမှာကြည့်ပဲအေးငါကတော့နင်းလိုချောချောလှလှပပလေးကိုမသိစေချင်သေးဘူးကွာကုမဟင်းရှင့်အဖို့စကားရလာပြောမင်းနဲ့တတ်ချင်တတ်ပလိုက်တေးရစီမေတေးကိုတေးရစီဒါပေမဲ့လို့ငါကဂိုင်းကျုပ်ကြီးရဲ့အမိန့်ကိုနာခံရအောင်မယ်ဂိုင်းကျုပ်ကြီးကတော့နေလို့တစ္ဆပောက်ကိုတော့ခွန့်လွတ်လိမ့်မယ်လို့ငါမထင်ဘူးကျမအတွက်ဗာမျော်လေးချက်ပါထားတယ်အသက်ဆွရဲပါလေဆိုလူတယောက်ကျမကိုယ်တိုင်ပြန်တတ်မယ်ဆိုတော့လူစိတ်ကင်းမယ်လို့ကြားပါတယ်
ไอ้ตัวติสสาบ้าสุบิซวยแจ่ติ๋มเลยส่วนเลยจมจ่องตะซะบิบิเนสนีมามองสู่แล้วก็ใส่ဝင်ซ้าเนี่ยโหลดาตู้เนี่ยไหล่ลงแห่ลงเนี่ยจ้ามาเนี่ยชุบไปแก่อ่ะบ่ฮล่ะหอดเจ้ามาสนีมามองเนี่ยใส่ดาก็ตึกเลยซ้าตู้เนี่ยอยากจ้าปิดตาเนี่ยหลุช้าหมดเลยจมตึกตบจ่ายอ่ะจ้ามุเลยจมตู้ใส่ဝင်ซ้าเลยโหเนี่ยดิลောက်တော့ตัดติดิก้าวนี่บ่ล่ะอ๋อถ้าจ้องกูตู้น่ะปอระกะปรไปเนี่ยยรณาไต่ดิก็ป้องบิชาจ้ามะรู้มุล่ะเฮ้ยปรไปจิไม่ใช่หรอกเลยจม้าเปียวบิแมพี่ว่าจม้าอ่ะရှင်น้อหลอบ่มาตัดกูฮ่าๆๆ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 
ငါကိုယ်တိုင်တတ်မယ်ငါကိုယ်တိုင်ကိုတတ်ပြင်မယ်ဟွန်းနင်းဂျိုကားကိုပြောက်သွားနင်းလက်ချက်မို့လားပြီးတော့ဂျိုကားကနင်းကိုကြိုက်နေတယ်မို့လားဂျိုကားကိုစနေမမောင်စုံနဲ့လွတ်ရတယ်မို့လားငါကိုပြောတာငါကိုပြောတာ ဟာဒီလိုလားဒီလိုလားကြိုက်ပြီကြိုက်ပြီအေးအဖြေရတယ်တနေ့မှာနေသေးတယ်နေ့လိုတာမှတ်လိုက်တော့ပြီပြီဟွန်းဟဲ့ကောင်းလေးပြီပြီကိုအခန်းပြောင်းပြီးကျုပ်ထားလိုက် ตั้งหลุดเตเว้เนี่ยจုံเลยล่ะไม่จုံบ้างเลยไม่อยากอีกหรอกอะเราเมี้ยอ่ะคือโจก็สกาก็หน้าหยองไปพี่ก็ตั้วเก๋อุ๊บเลยล่ะเบบี้สรว่าเมี้ยโหตับโจ้ซานี่แหละสนิทไกลวนเดียวสรว่าไม่ติไปอะไรอารมณ์น่ะติไม่จ๋าเออนั่นแหละถ้าพี่เนี่ยตื่นลงอ่ะตู้เนี่ยเนี่ยมาชื่อสกาดิตู้เนี่ยลงอ่ะไม่ทันติเก๋ ပါလေ။မင်းအဲ့မိမောက်တန်ရုံးစင်ဖြစ်နေတာ။ပန်ရုံးစင်လို့ဟာပြောချင်ပါ။မိမအဲ့ဒီပေါ်ဖြစ်တဲ့တန်ရုံးစင်ဟာမီးလို့ပူလောင်တယ်မှငါသိပါ။အေးအဲ့ဒါဆိုငါကလည်းမင်းကိုအတိခောက်ခဲ့အဝင်နဲ့လို့ထပ်ပြောရမှာ။ကြိုးတစ်ခုတော့ပြောပြစီ။လူအုံနောက်ကသိစိတ်ကိုစန့်ကျင်တွန်းလှန်တတ်တဲ့မသိစိတ်ဆိုတဲ့အကြောင်းကိုအုံထုံးချဘူးမှာပါ။ဒီလိုပါပဲစနေမောင်မောင်က ဘီဘီပေါ်မှာတန်ရောစင်မဖြစ်ချင်ပေမဲ့သူ့ရဲ့မသိစိတ်ကဘီဘီပေါ်မှာယုံကြည်မှုရှိတယ်။ကြောက်ပြောတာမှန်ပါတယ်နော်စနေမောင်မောင်။မှန်ပါတယ်ကိုမိုးတို့။ပြီးတော့ခုနကဂျူကပြောသွားတဲ့အတိုင်းဆိုရင်ဘီဘီကို rescue မလက်ထက်ရအောင်ကဲထုတ်နိုင်ရင်ကျွန်တော်တို့အကျိုးတူတူကိုရလိမ့်မယ်။ ဘဲမှာလဲဂျိုကားကိုဘဒုစီကအကူကြီးသွားတောင်းခိုင်းထားတယ်လေဟေးဟိုင်းနေမမင်းဟာအေးမဖြေလဲရတယ်ဘဒုစီကအကူကြီးတောင်းခိုင်းတောင်းခိုင်းအလာကောင်းပြီပဲအခါနောက်ပါပါဒီနေ့ဂန်းကျုပ်ကြီးစီကအမိတ်ရတာနဲ့နေသေးလို့ရပြီတော့
มามาไล่ฉันนี่แหละแค่ตัวยังไม่เอาแค่ตัวโอเคเจ้ามาตัดถูกเลยสุดท้ายแค่ตัวเออไอ้ตัดถูกเลยเนี่ยมาพาไปดิกูสนิมมามาเนี่ยกูก็จะดูแล้วมาทุกทายเลยสักเล็กน้อยไอ้แค่ตัวเป็นมาเลย
ตัวเลี้ยงสิมาเลยตัวดีบ่มาบีได้มาไม่ใช่หรอแกสนิมมามาโจกาเปียวได้แต่บีบีโอแกทุ่งไหนเนี่ยส่วนขมย้าด้วยโจชิมาซะมันนี่เออขมย้าไม่ตีใส่กาบีบีบ่ยงจีหมู่ขมย้าไอ้อ้งนอกกันเลยละคันเลยป่ะอะไรโซ่เลยก้าวหน้าเลยพี่พี่โอโจดูบ่มาบีโอเลยเข้าป้อมป้อม เสียดาวเนี่ยจะไปเนี่ยสักกี่กูอยากไปสนิมมั่งจีรุ่งอะไรกูมั้งจีนี่อารมณ์ส่วนใหญ่จะรู้ว่าจะเสียดาวหรือยังไงจะขึ้นยานุเนี่ยดูไล่เข้ามาจะดูไปดีอารมณ์ท่าเข้ามาคุณพูดดีประมาณนี้เลยว่าได้ยังไงได้ยังไงมาบ่เดียวจะรู้ว่าจะรู้ตัวอะไรบ้างไม่ได้เลยจะจะมาสู้ยังไงเนี่ยขมย่าเรามาสนิทกันอันนี้ลุ้นดีแล้วมั้งครับเดี๋ยวดูเสียงไปเย็บบ่ดีดูสงสารแกดีกว่า มา จุดเดียวเท่านี้แค่ไหนแกอารมณ์เปลี่ยวไหมงาสนิมมามองนู่นนี่ดูยามาพี่เดียวไล่ตัวไหมเนื้อสักกี่ยอดเดือดส่วนอารมณ์นี่แกใจพี่ป้ามาเสียมือดีโอ้โหไม่งาเปลี่ยวสักเอาหน้าท้องใช่ไหมงามางาไม่สวยเลยจะดาวเวนสีไปไม่งาพาเปลี่ยวบุเลยเสียสัวจะเชนัวจะไปพี่เข็บ没俺是嘛，特别看你啊，没俺偏向就在。俺没事了，爸妈没留点胡说，没屁事嘞，加了。你妈逼的，我就别给干你娘们事。 中央红军都打不败，红军要不就都在北京，广东那边都打不败。好，王军。
Bibi. Hey Bibi, sai mesin bungsin ni belum lupa ni ada. Ane, tu lu Bibi yang mesui ba. Bibi ye je kei sah si lupa ni. Ane kahli oh, kahli, doya, Bibi oh, doya biar meja malai. Baile, doya, baile biar ni ane. Baile biar malai, Bibi biar kau kahin lu so biar ni, lu ni apa kalu doya tiap bilai. Ah, doya apa? แต่หนูบอกว่าเฮ้ยอันนี้แค่ตัวแบบแค่ไปไล่ตัวตัวไอ้คนนี้แหละแค่ไปไล่ใช่มาม่าอารมณ์อะไรเลยเว้ยพี่เนี่ยพี่เนี่ยกว่าอารมณ์ดูจริงเนี่ยแค่ตัวยากขนาดมันแล้วตัวน่าอะไรกว่าอ๋อเนาะนี่สิเขาเส้นยังไม่เบี้ยวกว่าไอ้แค่ตัวมันยากลูกงาตัววัดเบี้ยเลยแต่เราจะพี่เอาเลยมาปูกว่าแต่เส้นเรายากดี พี่ดูเลยด้วยจังไม่เป็นรู้เส้นทางไหมที่ก่อนนี้ตัวจะเป็นเสร็จตัวโลจีน่าจะพูดด้วยคันเลี้ยวจะสากันลูกไหลกันทำไมตีจ้าวไปที่ก่อนนี้เจ้ากูน่าจะเข้าทับอยู่เสร็จตัวเองมาไอ้ข้าจะเห็นนะอ่างทองกูมูดีอยู่จะน่าจะดูกันมาขันจ้าวไหมที่กี่สาวจะน่าจะเอาได้พิชิตไหมหรอ ไม่ไอ้หลุดหลุดไปพิมพ์เลยกว่าเนี่ยเอาไปหลุดแล้วเดี๋ยวเจ้าจีนเนี่ยกูโมดีจะไปพูดลงปีเสียตัวไอ้ชิงนี่มิวไม่เอามาพิสิจังกูโมดีจะน่าด้วยดูข้ามีอะไรมาเก่ากูจะไปเดี๋ยวไปส่งชงน้อยด้วยจะไปเสียงเขาหมอบอย่างก็จะมาดูเรื่องชุกมันแล้วเดี๋ยวไป ยันดูรอยสนิมมารูเลทเทมาบีบีเอตุลีโอเมย์บัวบ้าอย่างนี้อะไรด้วยตัวน่ะปอร์กับปรบายเนี่ยเลเล่ลูกชายเมย์อย่างนี้เลยช่วยเชื่อมโยบกับกูอยากต้องยากไม่ปัญญาเนี่ยมุมเด็กไม่เดียวเด็ดมันเลยจะไปลุยน้องมารูสมสุนีรักกู阿妈，生么不管那边，这个时候照顾你吧。哥，哦，他都落进来，不要怕了。不要怕了，都落来给我姐姐表给他们，可是嘛，爱不白没希望。 大妹，都是我姑姑妈死的路，地窖用尽人家的。哎，用尽木啊，比比独立的个盖屋都困难了。都是用尽木，姑娘们动车。奥春奶。 ไปกูยูลาอาดาเบมูลาฮะคุณยังสกาวชิชิวีพิอมนี่เลเล่ลัวยาเร่ยาเร่เฮียออริคเลว
ူးစီကိုခေါ်ပါလိုက်မင်းမြို့ပရဗိုက်ကိုတေချာဆက်ကြည့်နော်ဟုတ်ကဲ့ဆရာစနေမမမင်းစီကိုခလေးငါအရင်လွှတ်လိုက်ပြီနော်ဒါပေမဲ့လို့မင်းဘဝဟာဟော်တီမှာရှိနေသေးတယ်ဆိုတာမင်းကောင်းထဲမှာမှတ်ထားနော်အေးရခလေးခေါ်
မလားနဲ့နော်မင်းငါတော့မလိုက်တပတ်လုံးမယ်မကြနဲ့မင်းတနက်ဟောက်ချလိုက်ပါဟဲ့ဒီမှာတွေ့တယ်မလားတနက်ကိုချလိုက်ပကျုပ်အတွက်အသက်ပေးကူညီခဲ့တယ်ဘီလီလိုမိန်းကလေးမျိုးကျုပ်တသက်နောက်ထပ်တွေ့နိုင်မှာမထင်ပါဘူးအကြောင်းကြောင်းကြောင့်လမ်းမရောက်ခဲ့ဆိုပေမဲ့ဘီလီရဲ့ဖြူစင်တဲ့နှလုံးသားပေါ်မှာညူမုံလေးအောင်ညင်မှန်းခွင့်မပြုခဲ့တာကျုပ်ကောင်းကောင်းသိပါတယ်ဘီလီကောင်းရမယ်ရောက်ပါစေရောက်မယ်လို့လည်းကျုပ်ယုံကြည်ပါတယ်ရှီရတဲ့တန်ရားဆိုတာရဲ့မှာကျုပ်ကိုပြန်ဆုံးရအောင်ပဲမလေးစိတ်မကောင်းပါဘူးပါ။ရောင်ကအကြောင်းကြားလိုက်တဲ့စာရဆိုရင်ငှက်တို့လှုပ်ပြီးမင်းနဲ့အလောင်းစားလှုပ်ထားတဲ့ဥဖိုးချစ်လေးဆုံးသွားပြီမလား။မင်းတို့ကလေးစားတို့ပြတ်သွားပြီမလား။အဲ့ဒါရင်ပြောမလို့ပါလား။တမန်လုံးဝပြီးကြားပါစေ။သူကငါ့အတွက်အကောင်းဆုံးပေးဆက်သွားတယ်ဆိုတဲ့အတိုင်းပဲ။သူစိတ်ထဲမှာစွဲနေတာ။ခင်ဗျားဘီဘီပေါ်မှာအဲ့လောက်ကြီးနားလဲပေးနိုင်နေဆိုရင်စိတ်လိုက်မှန်ပါခင်ဗျားဘဝနဲ့ရင်းပြီးလောင်းကစားလုပ်ခဲ့တဲ့ကိစ္စကျုပ်ပြစ်မနေတော့ဘူးဆက်ပါပါကျွန်တော်ကိုဆက်ပါ Okay အော်တော့ဘီဂျူလေးလောစံနဲ့ဆောင်းချောင်းလာတော့မင်းဟာအားစိတ်ပြေလက်ပြောဘူဒီနဲ့စချပါကွာဘေဘီတူလေးကိုငါတူလေးအရင်တော့ငါဆောက်ချောက်ပါမယ်